ဒီဒေါ်လာဈေးနဲ့က10သိန်းဝန်းကျင်မှာလက်တော့ကောင်းကောင်းလုံးရှာဖို့ဆိုတာတော်တော်ကိုမလွယ်တော့မဖြစ်နိုင်တော့တဲ့အထဲမှာပါနေပြီပေါ့နော်10သိန်းဆိုတာဒေါ်လာ300ဝန်းကျင်ပဲရှိတာဆိုတော့လက်တော့တွေကသိတဲ့အတိုင်းပဲဒီလိုအခြေအနေမျိုးမှာတော့တော်တော်စုပ်တယ်ဆိုတာမကောင်းဘူးပေါ့ဗျာနော်ရင်ကြီးကြီးလေးပြောလိုက်ရအောင်ဒါပေမဲ့ကျွန်တော်တို့စီကိုအခုရောက်ထားတဲ့ review လုပ်ပေးမဲ့ Realme book ကကြတော့ပေါ်ချောင်ကောင်းဖြစ်လွန်းနေပြီးတော့ Mi Notebook Pro တွေ Huawei MateBook တွေစထွက်တုံးကပုံစံအောင်ပြန်ပြီးတော့လွမ်းဆို့တန်တာတတိယသွားစေတဲ့ laptop လေးမျိုးဆိုတော့ဘာတွေမိုက်နေတာလဲတစ်ချက်ကြည့်လိုက်အောင်ဒီနေ့ဗီဒီယိုဖြစ်မြောက်ရေးအတွက်ကိုတော့ IT Studio Laptop and Mobile ကနေပြီးတော့ကူညီပေးထားပါတယ်Okay, TBH Labs ကနေကြိုဆိုပါရစေဒီ laptop ကလောလောဆယ်မှာ73သိန်းဝန်းကျင်ဆိုတဲ့ဈေးမှာကျွန်တော်တို့အကြိုက်ဆုံး laptop ပြီးပြီရှင်းပြီဘာဖြစ်လို့ကြိုက်တာလဲဆိုတာကိုလည်းဆက်ပြောပြမယ်နော်ဒီဈေးမှာတခြားသော Asus ExpertBook လိုမျိုး laptop တွေပါညာရှိတယ်ဒါပေမဲ့ဒီကောင်ကိုမြင်ပြီးတဲ့အချိန်မှာအဲ့ကောင်နေနဲ့တော်တော်လေးကွာတာကိုသတိထားမိတယ်တော်တော်လေးမဟုတ်ဘူးတော်တော်ကြီးကွာတာအခုပြထားတဲ့နမူနာလေးကိုကြည့်လိုက်နော် Asus ExpertBook L1 ဆိုတဲ့ကောင် CPU က Ryzen 3 3250U နဲ့ 8GB RAM ပေါ့နော်256GB SSD ပါမယ်14လက်မှ HD နော် Full HD မဟုတ်ဘူး 60Hz ပဲပြီးတော့3 cell battery နဲ့73သိန်းဝန်းကျင်ဆိုတော့ကျွန်တော်တို့ဒီနေ့ review လုပ်ပေးမဲ့ unit နဲ့အဓိကကွာတာဘာတွေရှိမလဲဆိုတော့ 720p HD display ကနေပြီးတော့ 2K display ဖြစ်သွားတာ body ကအများကြီးပိုပါသွားတာ full metal body ဖြစ်နေတာအဲ့ဒါတွေကဒီ ExpertBook လိုကောင်မျိုးကိုလှည့်ကိုမကြည့်ချင်တော့လောက်အောင်ကိုလုပ်ပြလိုက်တဲ့သဘောမှရှိတယ်တခြားဒီဈေးဝန်းကျင် mainstream laptop တွေတော်တော်များများမှာလည်းဒီလို specs တွေပဲတွေ့ရမှာပဲဒီကောင်လေးကိုကွက်ပြောက်လေးနဲ့တော်တော်လေးတန်နေတာပြောမယ်ဆိုလို့ရှိရင် laptop လောကရဲ့ Redmi Note 12 တာပေါ့ build quality နဲ့ design ပိုင်းနဲ့မှာဒီကောင်က Huawei MateBook တို့ Mi Notebook Air တို့လိုမျိုး MacBook inspire design နဲ့လာတယ် inspire design လို့သာပြောတာသူ့ရဲ့ build quality နဲ့ solid ဖြစ်တာနဲ့တော့ရှုပ်လို့မရဘူးဒီ form factor နဲ့မှာဒီဈေးဒေါ်လာ300ဝန်းကျင်မှာဒီလောက်ကောင်းတဲ့ full metal build နဲ့ laptop ကိုတခါမှမမြင်ဘူးလို့ပဲပြောရမယ်အလဲက laptop deck နေရာကိုအားနဲ့ဖိလိုက်တော့မှပဲ flex လေး PC လေးရှိတယ်ကျန်တဲ့နေရာအကုန်လုံးကလုံးဝ rock solid ပဲ hinge ကလည်းတွန်းတောင်တင်းတင်းရှိတယ် wobble ဖြစ်နေတာတွေ lid flex ဖြစ်နေတာတွေလုံးဝမရှိဘူး one hand နဲ့ဖွင့်လို့ရတယ်အနောက်ကို180 degree အထိနီးပါချိုးချလို့ရတယ် laptop ရဲ့အထူကသူက 14.9mmရှင်ကြည့်လို့ရအောင်ပြောရမယ်ဆိုလို့ရှိရင် M1 MacBook Air ရဲ့အထူက 16mm ဆိုတော့ဒီကောင်က M1 MacBook Air ထက်ပိုတောင်ပါနေသေးတယ်ပိတ်ထားလိုက်လို့ရှိရင်တကယ်ပြပြကက်ကက်လေးအလေးချိန်ကလည်းဒီကောင်က 1.38kg ဆိုတော့ MacBook Air ထက် 100g လောက်လေးပဲပိုလေးတယ်နောက်ထပ်သဘောကျတာ Mi Notebook Pro တွေတုန်းကလိုမျိုးသူက lid ကိုပိတ်တဲ့အချိန်မျိုးမှာအလဲမှာ gap လေးနည်းနည်းလေးရှိနေတာမျိုးပါညံမျိုးမရှိဘူးသူကလုံးဝကွက်တီပဲ display bezel တွေကလည်းတော်တော်လေးပါတယ် 90% screen to body ratio လည်းရတယ်ဆိုတော့form factor အရာက73လက်မှ laptop တစ်လုံးလောက်ပဲကြီးတယ်ဒီ laptop ကဘလို့ပဲကြီးကြီးခုခေတ်ဒေါ်လာဈေးနဲ့73သိန်းဝန်းကျင် laptop လို့ဘလို့မှမခံစားရဘူးဘလို့မှမထင်ရဘူး keyboard ကတော့ MacBook Air ရဲ့ keyboard နဲ့တော်တော်လေးတူတယ် 1.3mm travel ရှိတယ်ဆိုတော့ဒီကောင်ရဲ့ travel နည်းနည်းလေးပိုများတယ် personally ကတော့ MacBook Air keyboard ကိုမကြိုက်တဲ့သူဆိုတော့ဒီကောင်ကိုလည်းတော့တိတ်မကြိုက်ဘူး key travel ကဒီ feedback ကနည်းနည်းလေးပြော့တယ်လို့ခံစားရတယ် keycap တွေရဲ့ quality ကလည်းနည်းနည်းလှုပ်စီလေးဖြစ်မနေတာကိုတော့သဘောကျတယ်ဒီဈေးမှာ2 level backlight ပါပြီးတော့အလင်းညီတာကလည်းအဆင်ပြေတယ်တခုရှိတာက backlight ကိုအဆုံးထိထားရင်တော့မှတော့တိတ်တော့မလင်းဘူးပါလာပဲကျေးဇူးတင်ရမှာပါဒီဈေးမှာလေ trackpad ကဒီ laptop မှာတော်တော်လေးကိုသဘောကျစရာကောင်းတယ်အကြီးကြီးကိုမှသူက glass surface ကိုခံစားရတယ် gesture သုံးရတာရော navigate လုပ်ရတာရော smooth and accurate ဖြစ်တယ် click တွေကလည်းတခြား budget laptop တွေမှာလိုမျိုးအောက်နားလောက်လေးမှာပဲ click လို့ကောင်းပြီးတော့အပေါ်ဘက်မှာမာနေတာမျိုးမရှိဘူးအလဲကနေအပေါ်အထိကောင်း clicky ဖြစ်တယ် display ကလည်းသူ့ဈေးဝန်းကျင် laptop တွေက 720p panel နဲ့လာတော့မှဒီကောင်က 1080p တောင်မဟုတ်ဘူးเนาะငနေသား 1440p IPS panel ထားတယ် Microsoft Surface Laptop 4 တုန်းကလိုမျိုးပဲသူရဲ့ aspect ratio က 3:2 ratio ဖြစ်တဲ့အတွက်တော့ vertical space အများကြီးနဲ့ဖြစ်သွားမယ်ပေါ့နော် 100% sRGB ရတာဖြစ်တဲ့အတွက် creative work တွေအတွက်သုံးပါဆိုလို့ရှိရင်လည်း color မှန်ဖို့လိုတယ်ဆိုလို့ရှိရင်လည်းဒီကောင်အဆင်ပြေတယ် brightness ကလည်းဒီကောင်နေဝန်းကျင်မှာတွေ့နေကြဒီဈေးဝန်းကျင်မှာတွေ့နေကြ250 nits ဝန်းကျင်မဟုတ်တော့ဘူး400 nits အထိ peak brightness ရတယ်ဆိုတော့ဘယ်လိုများထည့်ထားလဲဒီဈေးမှာဒီလို display ကို outdoor usage တွေအတွက်ပါဒီကောင်အလုံးလောက်ရှိတယ်ဗျ viewing angle တွေရော contrast တွေရောလည်းကောင်းတယ်အပြစ်မရှိအပြစ်ရှာပြောရမယ်ဆိုလို့ရှိရင် display ကအစွန်းထိတပြင်းညီမဟုတ်ဘဲနဲ့
နည်းနည်းလေးချိုင်းဝင်နေပြီးတော့ plastic ဘောင်နဲ့ပြန်ကုတ်ပေးထားတဲ့ပုံစံမျိုးလေးကတော့တိတ်မမိုက်ဘူး။ဘာပဲပြောဒီဈေးမှာဒီ specification နဲ့ဟုတ်ရလားလို့တော့ double check ပြန်လုပ်ရတဲ့ specification ပဲ။ audio အတွက်ကို Harman speaker နှလုံးပါတယ်လို့ specs မှာရေးထားတယ်။ DDS support လည်းပါတယ်။ဒါပေမဲ့ဒီဘိုင်းမှာတော့တိတ်ပြီးတော့ impressive မဖြစ်ဘူး။အတန်းအဆုံးထိဖွင့်ထားရင်တော့မှအဲ့လောက်ကြီးမကျဲဘူး form factor အရာ base ကလည်းမရှိသလောက်နည်းတယ်။ distort ဖြစ်တာဘာညာမျိုးတော့မရှိပေမဲ့ဒီပုံမှန် laptop speaker တွေအတိုင်းပါပဲဒီမကောင်းဘူးပေါ့နော် performance တော့ကတော့ကျွန်တော်တို့ရတဲ့ review နဲ့မှာ Intel Core i3 1115G4 processor ကိုသုံးထားတယ်လက်ရှိ15သိန်းဝန်းကျင် Asus VivoBook တို့ Lenovo IdeaPad တို့လိုမျိုး mainstream laptop တွေမှာပါတဲ့ CPU ပေါ့နော်ဆိုတော့ price to performance အရာကောင်းတယ်လို့တော့ပြောလို့ရတယ်ပုံမှန် web browsing multimedia consumption အတွက်ကိုအထင်ကောမရှိဘူး Photoshop နည်းနည်းပါးပါး 1080p video editing နည်းနည်းပါးပါးအလောက်ရမယ်ပြီးတော့အခုမှ programming စလုပ်မဲ့သူတွေအတွက်လည်းအဆင်ပြေသေးတဲ့တော့ပြည့်တယ်8GB RAM 256GB storage ကလည်း normal user အတွက်ကတော့လုံလောက်ပါတယ်တခုပဲ RAM ကကို upgrade ချင်တယ်လို့ upgrade လုပ်လို့မရဘူးကိုကအချိန်ကြာကြီးလဲသုံးမဲ့ software တွေကRAM တွေပါတယ်လဲပို့လို့ရဆိုလို့ရှိရင်တော့ဒီ check ကတိတ်ပြီးတော့အဆင်မပြေဘူး Fan ကပုံမှန်သုံးတဲ့အချိန်မှာဆိုလို့ရှိရင်တော့မကြားရတော့ပဲ benchmark test မှာလည်းအရန်တော့မဆူဘူးဆိုတော့အဲ့ဒါလေးမိုက်တယ် battery ကကျွန်တော်တို့စမ်းကြည့်ရတဲ့လောက်50% brightness လောက်နဲ့ video ကြည့်မယ် web browsing လောက်လုပ်မယ်ဆိုလို့ရှိရင်9နာရီနဲ့10နာရီကြားလောက်ခန့်တယ် brightness ကိုတဆုံးတင်ထားပြီးတမုံသုံးမယ်ဆိုလို့ရှိရင်တော့အလုံးစုံ9နာရီလောက်ပဲခန့်တယ်ကောင်းတာတစ်ခုကသူ့မှာအားပြန်သွင်းမှုကိုသူက DC adapter နဲ့မဟုတ်ဘဲနဲ့65 watt Type C adapter လေးထည့်ပေးထားတယ်ပြီးတော့ Type C port နှစ်ခုလုံးချိန်တဲ့ပေါက်ကနေအားသွင်းလို့ရတယ် Type C port နှစ်ခုနဲ့ Type A port တစ်ခုပါတယ်ပြီးတော့ headphone jack ရပဲပါတယ်ဆိုတော့ဒီ thin and light form factor မှာနားလည်ပြီးလို့ရပါမယ် HDMI port လေးပါမယ်ဆိုလို့ရှိရင်တော့ပိုအဆင်ပြေမယ်လို့ထင်တယ်ပေါ့နော်ပြီးတော့သုံးနေရင်လည်းသတိထားမိတာတစ်ခုကဆက်ဆက်ချင်းမှာ out of the box က Windows 10ပဲပါတယ်ပြီးတော့ Wi-Fi line ဆွဲအားသိမကောင်းလွတ်လိုက်ချိတ်လိုက်ဖြစ်နေတာမျိုးရှိတယ်ဒါပေမဲ့ Windows 11ကို free update တင်လို့ရပြီးတော့တင်လိုက်ပြီးတဲ့နောက်ပိုင်းမှာ driver update ကြောင့်မလားမသိဘူးအဲ့ဒီ Wi-Fi ပြဿနာမရှိတော့ဘူးဆိုတော့ ဝယ်မယ်ဆိုလို့ရှိရင်အဲ့ဒါလေးတစ်ချက်အရင်ဆိုင်မှာစမ်းခိုင်းကြည့်တင်တယ်ဆိုတော့အဆုံးသက်ပြောရမယ်ဆိုလို့ရှိရင်လောလောဆယ်ဒီဒေါ်လာဈေးနဲ့73သိန်းအောက်မှာဒီတဲ့ပိုတန်တဲ့ laptop လုံးဝမရှိဘူးအကြောင်းသားတွေနော်programming graphics design စတင်မဲ့သူတွေ desktop ရှိတယ်ဆိုပေမဲ့မီးပြတ်တဲ့အချိန်သုံးလို့ရအောင်ပေါ့ပါ sleek and light ဖြစ်တဲ့laptop တစ်လုံးကိုစောင့်နှားချင်တဲ့သူတွေအတွက်ကဒီ Realme Book ကိုအပြည့်အဝ recommend ပေးလို့ရတယ်ဆိုတော့ခင်ဗျားတို့ဒီကောင်ကိုဒီဈေးမှာတန်တယ်လို့ထင်လားတခြားဒီတဲ့ပုံမိုက်တဲ့ laptop တွေတွေ့ထားတာမျိုးရှိလားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့